တမျိုးဆိုတာအိမ်ကြီးရတဲ့အနေထိုင်သိမ်မွေ့တဲ့အချက်ကြောက်ကြီးရဆိုတဲ့အထိပ်ပဲ social media မှာရေးပန်းစားနေတဲ့တမျိုးဒီတော့ American TikToker Juice LeBron က TikTok video ရိုက်တင်တာနေပြီးတော့ TikTok trend ဖြစ်လာတာပါတယောက်ယောက်ကိုချီးကျူးတဲ့သဘောနေပဲပြောပြောဘာကိုပဲလှုပ်လှုပ်တခုခုလှုပ်တာကိုပဲပြောပြောဘာပဲဖြစ်ဖြစ်အစင်တန်းရှိတယ်ချစ်စရာကောင်းတယ်တိမ်မွေ့တယ် very တမျိုး very mindful Oxford Abidan Word of the Year 2023 Ritz.ဆွဲဆောင်မှုရှိတယ်စတိုင်ကြတယ်ကာရစ်မာလို့ဆိုလိုတာကိုဆိုရှယ်မီဒီယာမှာအခုရေးပန်းစားနေတာ risk ကာရစ်မာစလုံးမောင်းက risk အတန်ကိုယူပြီးတော့ risk လို့သုံးလာကြတာပါကာရစ်မာဆွဲဆောင်မှုအပြည့်တစ်ဖက်လူစိတ်ဝင်စားလာအောင်လုပ်နိုင်တဲ့အရေးချင်းရှိတဲ့ so riskခုခုမယိုးမသားဖုံးကွယ်ထားတယ်မဟုတ်မမှန်ပြောတယ်ညာပြောတယ် cap ဘာမှဖုံးကွယ်တာမရှိဘူးယိုးယိုးသားသားမှန်မှန်ကန်ကန်ပြောရလုပ်တယ်ဆိုရင် no cap မျက်နှာကိုမမြင်စေချင်လို့ cap ဆောင်ထားတယ်ဖုံးထားတယ်ဒီသဘောနဲ့ညာနေရပါဆိုရင် cap အမှန်ပြောနေရပါဆိုရင် no cap cap no cap